ချစ်ခင်လေးစားအပ်ပါတော့မိဘပြည်သူညီအစ်ကိုမောင်နှမများရှင်ကျမတို့မြန်မာနိုင်ငံရဲ့စီးပွားရေးအဆင့်အတန်းဖွံ့ဖြိုးတိုးတက်ဖို့အတွက်နိုင်ငံတကာကုံသွယ်စီးပွားဖွံ့ဖြိုးမှုကလည်းအထူးပဲအရေးပါလာပါတယ်။ဒါကြောင့်ကျမတို့မြန်မာနိုင်ငံဟာပြည်ရင်းပြည်ပရင်းနှီးမြှုပ်နှံမှုများနဲ့ကုံသွယ်မှုများကိုဖိတ်ခေါ်ကာကုန်ပစ္စည်းအယောင်ပြဝဲကြီးများကိုခန်းနာတိုက်မြိုက်စွာကျင်းပလျက်ရှိပါတယ်။ချစ်ခင်လေးစားအပါတော်မိဘပြည်သူညီကိုမောင်နှမများအလုံးမဲမင်္ဂလာပါရှင်မိဘပြည်သူများရှင်တရားစာတပေါ်ကျဲဝါပြီးတော့ခင်မီဖွံ့ဖြိုးတိုးတက်လျက်ရှိရဲ့ကျမတို့မြန်မာနိုင်ငံဟာပြည်ရင်းပြည်ပကုံသွယ်မှုများရင်းနှီးမြှုပ်နှံမှုများနဲ့စီးပွားရေးဖိတ်ခေါ်မှုများကိုလည်းပြုလုပ်လျက်ရှိပါတယ်အဲဒီလိုကျမတို့မြန်မာနိုင်ငံရဲ့စီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်အဖက်ဖက်ကဆောင်ရွက်လျက်ရှိကြရမှာဒီကနေ့2014ခုနှစ်ဇန်နဝါရီလ20ရက်နေ့မှာတော့ Second Edition မြန်မာ International Gems and Jewelry Expo 2014ပွဲပြုလုပ်ဖို့အတွက်စာနယ်ဇင်းရှင်းလင်းပွဲကိုပြုလုပ်နေပါတယ်ရှင်။ဒါကြောင့်ဒီကနေ့ကျင်းပပြုလုပ်နေတဲ့စာနယ်ဆင်းရှင်းလင်းပွဲနဲ့ပတ်သက်ပြီးတော့ယူဝပြည်သူများပြည့်ပြည့်စုံစုံသိရှိနိုင်မှုအတွက်ကျွန်တော် SkyNet Update Channel မှာအခုပဲရိုက်ကူးတင်ဆက်ပေးသွားပါမယ်ရှင်။ယူဝပြည်သူများရှင်ဒီကနေ့ကျင်းပပြုလုပ်တဲ့ Second Edition မြန်မာ International Gems and Jewelry Expo 2014ပြပွဲကြီးရဲ့စာနယ်ဆင်းရှင်းလင်းပွဲအခမ်းအနားမှာတော့ပထမဦးစွာမြန်မာနိုင်ငံကြောက်မြတ်လုပ်ငန်းရှင်များအသင်းတွဲဖက်အထွေထွေအတွင်းရေးမှုဦးထွန်းလအောင်မှကြိုးစိုးနှုတ်ခွန်းဆက်စကားကိုပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့ Asia Connect Company Limited မှ Director Michael Kenneth Jam မှမကြာခင်မှာပြုလုပ်ကျင်းပသွားမယ် Second Edition မြန်မာ International Gems and Jewelry Expo 2014ပြပွဲကြီးနဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့လေဒီပြပွဲကြီးမှာပါဝင်ပြသမဲ့ကံမဏီတစ်ခုမှလည်းကြောင်းမြင့်ရတနာများကို projector ဖြင့်ပြသခဲ့ပြီးတာဝန်ရှိသူတို့ကလည်းကြွားရောက်လာကြတဲ့ဧည့်သည်တော်များကိုကြောင်းမြင့်ရတနာများနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပါတယ်ရှင်ချစ်ခင်လေးစားအပ်ပါတော့မိဘပြည်သူညီအစ်ကိုမောင်နှမများရှင်ဒီကနေ့ပြုလုပ်တဲ့စာနယ်ဆင်းရှင်းလင်းပွဲအခမ်းအနားရဲ့စီစဉ်သူတဦးဖြစ်တဲ့ Michael Kenneth Jam မှာလေ Second Edition Myanmar International Gems and Jewelry Expo 2014ပွဲနဲ့ပတ်သက်တဲ့အကြောင်းအရာများကိုအခုလိုပဲရှင်းလင်းပြောပြခဲ့ပါတယ် I saw Myanmar jewelry is very beautiful beautiful stones beautiful gold and beautiful craftsmanship ဒီမှာသူသွားကြည့်တဲ့ခါကျတော့ဗောနော်ကြောက်မြက်တွေရောရွှေတွေရောဒီဘက်ကဒီလက်ရာတွေရောအကုန်လုံးကအရန်ကိုလှပတာတွေ့ရပါတယ်တဲ့ Yeah and as we all know that Myanmar has been international companies could not come and sell the equipments to Myanmar market in previously အရင်ကတော့ဒီ international equipment company တွေဗောနော်အဲ့ဒါတွေကဒီမှာလာပြီးတော့ရောင်းချလို့မရခဲ့သေးပါဘူးတဲ့And jewelry market is a very fast changing market now the jewelry zigwet ဆိုတာလည်းပဲအပြောင်းလဲမှုအမြန်ဆန်ဆုံး zigwet တစ်ခုဖြစ်ပါတယ်တဲ့မြန်မာနိုင်ငံကြောက်မြက်လုပ်ငန်းရှင်များအသင်းရဲ့တာဝန်ရှိသူတို့ကလည်းဒီပွဲအပေါ်မှာသူ့ရဲ့အမြင်များကိုပြောကြားခဲ့ပါတယ်ရှင်ကောင်းပါတယ်အင်္ဂလိပ်ကတော့အလုံးဘာလုပ်ငန်းဖြစ်ဖြစ်စီဝေးလုပ်ပါညာလို့ရှိရင်အရေးကြီးဆုံးကတော့ investment နဲ့ technology ပေါ့နော်ဒါအရေးကြီးဆုံးပဲအဲ့တော့ကြတော့အခုသူတို့ကမြန်မာဟိုပေါ့နော်ဟိုအရှာကွန်နက်ကလာပြီးပြကြမယ်လို့ရှိရင်အင်္ဂလိပ်အနေနဲ့ဟာတက်ကနိုလော်ဂျီတွေလည်းရမယ်သူတို့အသုံးပြုနေတဲ့ instrument တွေပါရည်လည်းလေ့လာခွင့်ရမယ်နော်အဲ့ဒါတွေကဘာပဲပြောပြောသူတို့ရဲ့ design တွေလက်ရတွေကတော်တော်ကောင်းပါတယ်ဒါကိုလည်းပဲဒီကဟိုမြန်မာပြည်ကလူတွေလှူဒါန်းပြည်သူတွေလည်းလေ့လာနိုင်တာပေါ့နော်ဒါကြောင့်မို့လို့လည်းသူတို့ UMSCDI မှာဖေဖော်ဝါရီလ6ရက်9ရက်10ရက်တွေလာပြီးလုပ်မယ်အဲ့ဒါတွေအားပေးပါတယ်ကောင်းပါလေကောင်းနေဆိုတော့ကိုမမြူတဲ့ဟလာစန်တက်ကရိယာတွေနောက် casting machine ဟလာဘာညာရီကစားပေါ့နော်ဟိုစန်တက်ကရိယာတွေကိုမြင်မှုမယ်မြင်မှုပြီးသားလည်းရှိရင်ရှိမယ်နော်ဟို technology တူရင်တူမယ်တိုးတော်လည်းပဲဟိုအများကြီးအထောက်အကူဖြစ်ပါတယ်သူလာပြတယ်တို့ကြောင့်ဒီပိုင်းခဲမှာလို့ရှိရင်တော့နိုင်ငံသားတွေကလာပြီးပြကြပြူကြတယ်လို့ရှိရင်တော့ဘုသူတိုင်အများကြီးရတာပေါ့နော်အဲသူတို့လို့ရှိရင်ဒါအင်ဒိုနီးရှားဟိုတိုင်းလန်ကမ္ဘောဒီးယားစသဖြင့်ဒါတွေနဲ့ပူးပေါင်းပြီးတော့လာပြကြတာပေါ့နော်နောက်နေ့ချင်းကြတော့လည်းအင်္ဂလိပ်လာပြီးတော့မှဟိုပြောသူနေကြလေးတွေရှိတယ်ကိုရီးယားတို့ဂျပန်တို့ဒါလေးတွေကလည်းသူလည်းလာချင်တာပေါ့နော်ရှေ့လျှောက်ဆိုကောင်းပါလေဒီကနေ့အခမ်းအနားကိုတက်ရောက်လာတဲ့ပြည်ဝေရှန်ကမ်ပဏီလီမိတက်မှာတာဝန်ရှိသူတို့ကလည်းဒီလိုပြဝဲကြီးများရဲ့အကျိုးသက်ရောက်မှုအပေါ်မှာအခုလိုပဲတုံ့သက်ပြောပြခဲ့ပါတယ်ရှင်
amaro etika main business ka ro amaro ho ho myama lo khoin yo brain longan bo no brain longan o etika lo ta ba amaro brain longan lo pi de kha ja ro sign ni o supply lo wa de lo ko lo ta ba lo de chain ma akhu lo myo bo no international ma shi de set company ri set set bo no amaro latest technology ne patat de set company ri da ri ya win ya pi pya ta de chain ma amaro de ni pinya tit ti o le a mya yi ya shi nai ma de tacho ni pinya ri ga amaro wa amaro ni ne bo no naingan ja ma be amaro ku nai amaro amaro tin yu pi de kha ja amaro tu u de be ti ni na phit de ba lo de so amaro ti me akhu cha lo tu ro ko dai a myama phi ro win la de atwa cha mo lo myama phi ma shi de di long ngan ne patat de lu ri lu dai ti nai na bo no u ma naingan ja o twa ya pi le la khwe me shi de lu ri le la nai yin shi de lu ri atwa akon long ti nai ne atwa cha mo acho myak ka a myai ko ya ba de tami ye chicken laser up ado miba bi du ni ko ma ma mya shin second edition myanmar international gems and jewelry expo 2040 pwe ji ko kaba naingan maung 10 naingan ma la yauk pya ta yauk cha twa me apin di pwe ji ma lo chao myet ne lawe yarana mya da ma ka be ni shwe de ne chao myet yarana san ya pisi kriya mya ko le athu pya ta yauk cha twa ma be phit par de ချစ်ခင်လေးစားအပါတော်မိဘပြည်သူညီကောင်မောင်မများရှင်ဒီကနေ့ကျမတို့ရိုက်ကူးတင်ဆက်ပေးခဲ့တာကတော့ second edition မြန်မာ international gems and jewelry expo 2040အတွက်စာနေစင်းရှင်းလင်းပွဲအခမ်းအနားပဲဖြစ်ပါတယ်မိဘပြည်သူများရှင်ဒီမြန်မာ international gems and jewelry ပြပွဲကြီးကို February 10ရက်ကနေ10ရက်နေ့ထိ UMFCCI Hall မှာကျင်းပပြုလုပ်သွားမယ်ဆိုတဲ့အကြောင်းကိုလည်းမိဘပြည်သူများအတွက်သတင်းကောင်းပါအပ်ပါတယ်ရှင်ဒီ season လေးကိုကြည့်ရှုအားပေးခဲ့ကြတဲ့မိဘပြည်သူညီကောင်မောင်များအားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်ရှင်